ဟုတ်ပြီဆိုတော့ဒီဗီဒီယိုကတော့ကျွန်တော် dopamine detox လုပ်နေဆိုတဲ့အကြောင်းရယ်ပြီးတော့ရင်brother လည်းကျွန်တော်နဲ့အတူလိုက်လုပ်ချင်မယ်ဆိုရင်ကျွန်တော်ရဲ့ plan လေးတွေကျွန်တော်ဘယ်လိုမျိုးလုပ်မယ်ကျွန်တော်ဘယ်လိုမျိုးလုပ်နေတယ်လုပ်ဖို့စီစဉ်ထားတယ်ဆိုတာလေးbrother သိရအောင်ပါဆိုတော့ဒီဟာအဓိကဘာကြောင့် dopamine detox လုပ်ရလဲဆိုရင်ပျော်ခြင်းလို့ပါပျော်ခြင်းလို့ဆိုတာကကျွန်တော်တို့ကဗျာဒါပုံမှန်လင်းလင်းပြောတာပျော်စရာတွေလို့ထင်ရတဲ့တစ်တော်ကြည်တာတို့ဒီမှာပြာကားကြည်တာတို့junk food တွေစားတာတို့အဲ့လိုမကောင်းတဲ့နေရာနေပြီးတော့ရတဲ့ပျော်ရွှင်မှုတွေကိုတကယ်ပျော်ရွှင်မှုအစ်စ်လို့ထင်တတ်ကြတယ်တခဏအတွင်းမှာပေါ့နော်လုံနေစဲအတွင်းမှာထင်တတ်ကြတယ်ဒါပေမဲ့တကယ်ကြတော့ဒီမကောင်းတဲ့ habit တွေကလုံနေစဲမှာပျော်စရာကောင်းတယ်ဆိုပေမဲ့လုံပြီးသွားတဲ့အခါကျရင်ကိုယ့်ကိုပို့ပြီးနှိမ့်ကြတဲ့ဘဝကိုရောက်သွားစေတယ်ကိုယ့်ကိုပို့ပြီးမပျော်ရွှင်တဲ့ဘဝကိုယ့်ကိုပို့ပြီးတော့ miserable ဖြစ်တဲ့ဘဝကိုရောက်သွားစေတယ်ဒီအင်္ဂလိပ်လာတယ်မကြီးဆိုတော့ရောက်သွားစေတယ်နောက်ကျရင်အဲ့အိမ်စားအောင်မယ်ဆိုတော့ကဘာလဲဆိုတော့ဒါတိတ်ပံနည်းရလဲသူတို့အားလုံးလေးလာထားတယ်ဒါတကယ်တိတ်ပံပညာရှင်တွေလေးလာထားတာပေါ့နော်စသအောင်ဆုံးမကောင်းတဲ့နေရာရင်ဒိုပမင်းကတော့ဘွင်းလေးပြောမှဆိုကောင်းတဲ့နေရာလည်းရှိလို့မကောင်းတဲ့နေရာလည်းရှိတာပေါ့နော်သူကဟိုလိုကြီးတော့တိတ်မှန်နီးကြကြီးတော့ခွဲလို့မရဘူးပေါ့ဒါပေမဲ့လည်းမကောင်းတဲ့နေရာရတဲ့ဒိုပမင်းဆိုတာသိတယ်မလားလို့အပြာကားကြီးတာတို့ပြီးရတဲ့ခါကျရင်ဂျမ်ဖူစားတာတို့စသဖြင့်ပေါ့နော်အဲ့လိုနေရာကနေရတဲ့ဟာတွေပေါ့ဆိုတော့အဲ့လိုပဲခွဲရအောင်တော့အဲ့ကောင်တွေကဘာဖြစ်လဲဆိုရင်စသအောင်ဆုံးရတဲ့အခါမှာလေဘာတက်တယ်လေဘာတက်ဆိုတော့ပျော်တယ်ဗျာပျော်တယ်ပြီးရတဲ့အခါကျရင်သူကလှုပ်ပြီးရတဲ့အခါကျရင်အထူးသဖြင့်ထားပါတော့ဒါ brother ဆိုရင်ပွန်းကြည့်ပြီးသွားပြီ relapse လုပ်ပြီးသွားပြီနောက်ဆုံးဟွာကြတော့မှဟာငါကြည့်လိုက်မိပြန်ပြီငါဟွာဖြစ်လိုက်မိပြန်ပြီဆိုပြီးအောက်ကျသွားတယ်ကြားတဲ့အခါကျရင် तू ကဒီပုံမှန် level ကိုပဲကြာတာမဟုတ်ပဲねပုံမှန် level ထက်ဆိုးတဲ့အောက်တစ်ဆင့်ကိုပို့ကြပါတယ်ဆိုတော့ကြာရင်လုံရင်းကြာရင်နဲ့နောက်ပိုင်းကျတော့ 24/7 ကိုနေရတာအဆင်မပြေတော့ဘူးနေရတာတခုခုလိုနေသလိုစိတ်အဆင်မပြေတော့ဘူးဗျာပြီးသွားရင်အလုပ်တွေဆိုရင်လည်းလုပ်လို့မရတော့ဘူးစားတွေဆိုလည်းကြွက်လို့မရတော့ဒါကျွန်တော်ခံခဲ့ပူတယ်လွန်ခဲ့တဲ့ G10 တော့ဆိုရင်ကျွန်တော်မှာပွင့်လေးပြောမယ် stress တွေများတယ်ဗျာတခြားဘာအရာတွေမှမသိဘူးအများကြီးပဲကိုရီးယားစာတွေလည်းတင်နေဒါတွေလည်းလုပ်နေတယ်မြောက်တစ်ကိုင်းလွတ်နေတဲ့အချိန်ပေါ့နော်အဲ့အချိန်မှာ stress တွေလည်းများတဲ့အပြင်ကိုကျွန်တော် bad habits တွေလည်းလုပ်နေတယ်ဒီချိန်ကနေလည်းမလုပ်တော့ဘူးjunk food တွေလည်းစားရင်စားရတယ်အခါကျရင်အပြာကားတွေလည်းကြည့်ရင်ကြည့်ဖြစ်တယ်အဲ့လိုမျိုးတွေဖြစ်သွားတယ်ဆိုတော့ဘာမှထိခိုက်လဲဆိုရင်ကျွန်တော်ရဲ့စာကြက်တဲ့နေရာမှာကျွန်တော်ရဲ့ဘဝမှာထိခိုက်လာတယ်ကိုယ့်ကိုပြန်ထိန်းနိုင်လို့ဒါအရင်မပြိုလဲသွားတာတော်တော်ကြီးကိုထိခိုက်သွားတယ်ဆိုတာကျွန်တော်ကိုယ်တိုင်သိအဲ့တော့ခု dopamine detox ကိုပြန်လုပ်မယ်မကောင်းတဲ့နေရာနေရမယ်အပျော်တွေကိုကျွန်တော်ဖြတ်မယ်ဖြတ်တယ်ဆိုတာလည်းဟိုလိုချန်ကိုင်းပတ်ခနဲ့ဖြတ်လိုက်တာဆိုတာထက်ကိုရှော့မယ်တဖြည်းဖြည်းနဲ့နောက်ပိုင်းကျရင်အဲ့လိုမျိုးပဲနေသွားတော့မယ်ဒီလိုမျိုးကတကယ်ပျော်ဖို့ကောင်းတယ်ဒါကျွန်တော်ဆိုရင်ဒါ dopamine detox လုပ်နေပြီဗျာလွန်ခဲ့တဲ့2ရက်3ရက်လောက်ထဲစလုပ်နေတာဒါတော့မှဘယ်လိုခေါ်မလို့အားနေချက်တွေရှိတာပေါ့နော်ဒါပေမဲ့တိတာတယ်ငကောအထက်ကျွန်တော် dopamine detox လုပ်နေတဲ့အချိန်ပို့ပြီးတော့ဘဝပြင်းဖို့ကောင်းတယ်ဆိုပေမဲ့လေဘယ်လိုမှမပြောတမျိုးပဲဗျာတဲ့နည်းနည်းတော့ထူးဆန်းတယ်ပျော်ဖို့ပိုကောင်းတယ်ပို့ပြီးတော့ရိုးရိုးရှင်းရှင်းနဲ့ဖြတ်တန်းရတဲ့ဟာကိုပဲပျော်စရာပိုကောင်းနေတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒါဆိုရင် dopamine detox လုပ်မှာပါဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်စပြောပါတော့မယ်ကျွန်တော်ရဲ့ plan ကိုပေါ့နော်ဟုတ်ပြီဆိုတော့ကျွန်တော် rule 5ခုလုပ်ထားတယ်တေချာ brother ကိုစာအုပ်မှာခြာရေးစေခြင်းနဲ့ကျွန်တော်လည်းစာအုပ်မှာခြာရေးမှာဆိုတော့5ခုကဘာလဲဆိုရင်ဒါ brother အကုန်လုံးတော့လိုက်လို့ဆရာမလိုဘူးဒါပေမဲ့ rule ကို3ခု2ခု1ခုအဲ့လိုမျိုးထားထားရတယ်ဒါတဖြည်းဖြည်း rule တွေတိုးသွားလိုက်ပေါ့နော်ဆိုတော့ကျွန်တော်ဗာစဉ်းစားထားလဲဆိုရင်no porn ကြည့်ဘူးပြီးရင် no fat အန်စာတုံးခောက်တာမလုပ်ဘူးပြီးသွားတဲ့ခါကျရင်ဘာလဲဆိုတော့ကနေတိုင်းလေ့ကျင့်ခန်းလုပ်ရမယ်နေတိုင်းလေ့ကျင့်ခန်းဆိုတာသိတယ်မှာသူကဒီပြေးတိုက်ထိုးဘာပဲလုပ်အနည်းဆုံးတော့ physical movement တစ်ခုပါရမယ်ပြီးသွားရင်နောက်တစ်ခုကကြတော့ everything reading စာနေတိုင်းဖတ်ရမယ်ပြီးသွားတဲ့ခါကျရင်screen time ပေါ့နော် screen time ကကြတော့ကျွန်တော်အခုဆိုရင်တက်မှတ်ထားတဲ့ဟာရှိတယ်တက်မှတ်ထားတယ်ဆိုတာကဘယ်လောက်တက်မှတ်ထားလဲဆိုရင်ဖြစ်ချင်တာတော့ပေါ့နော် YouTube တို့လိုမျိုးကြည့်တဲ့ဟာဆိုရင်ကျွန်တော် TikTok မသုံးဘူးဗျာTikTok ကိုဖယ်ထားလိုက်ဆိုတော့ YouTube တို့လိုမျိုးကြည့်တဲ့ဟာမျိုးကိုဘာလုပ်ရမလဲဆိုတော့မိနစ်ကျွန်တော်ခုနကတော့တက်မှတ်ထားတာဘယ်လောက်ရှိပါလဲမိနစ်
30တက်မှတ်ထားတယ် YouTube ကိုမိနစ်30ကြည့်လို့ရတယ်တချင်းနားထောင်တာပါညာတော့မဆိုင်ဘူးပေါ့နော်အဲ့ဒါကိစ္စမရှိဘူးအဲ့ဒါကအဆင်ပြေကျွန်တော်အဲ့လိုတချင်းတွေလည်းအရင်နားထောင်နေတယ်မပါဘူးဆိုတော့တချင်းနားထောင်တဲ့ဟာကတော့ free ပေးလို့ရတယ်အဓိကဗျအဆိုးဆုံးပေါ့နော်အဆိုးဆုံးကျွန်တော် dopamine ပေးနေတဲ့ຢာတွေကိုပဲကျွန်တော်ဖြတ်ပစ်ဆိုတော့က YouTube ကိုမိနစ်30ကြည့်ရင်လည်းဆိုရင်snap ကျူလို့ခေါ်တဲ့ဘယ်လိုခေါ်မလဲဟိုစာပေဟောပြောပွဲနားထောင်တယ်လို့မျိုးဟာတစ်ခုရှိတယ်ဗျာဗီဒီယို download တဲ့ software ပဲဒါပေမဲ့အဲ့မှာကကျွန်တော်ဟိုတကယ်ကြည့်မယ်ဆိုတဲ့ဗီဒီယိုတွေပဲကြည့်တာဟိုလို social media ကြီးလို့ပုတ်နေလို့ရတဲ့ဟာမဟုတ်ဘူးဗျာသူကဗီဒီယိုပဲကြည့်လို့ရဘာလို့လို့မရပြန်ဟို MX player လို့ပါဘာမှမထူးဆိုတော့အဲ့ဒါပြီးသွားတဲ့အခါကျရင်screen time မှာကြတော့ YouTube လောက် Telegram ကြတော့ကျွန်တော်ပြန်ရတာတွေရှိတယ်ဒါပေမဲ့လည်းပွင့်လေးပြောတာ Telegram လည်းအရန်ကြီးတော့များစရာအကြောင်းမရှိဘူးအများဆုံးတနာကြီးပဲဘာကြောင့်လဲဆိုကျွန်တော်တငယ်ချင်းနဲ့ပြောတယ်ဒါကျွန်တော်ရီးစားနဲ့ပြောတယ်ပေါ့နော်ဆိုတော့ဒါလိုမျိုးတော့ရှိတဲ့အတွက်ကြောင့်ကျွန်တော်တနာကြီးပေးတာတယ်အဲ့ဒါပဲကျန်တဲ့ဟာတွေအကုန်လုံးကကျွန်တော်လည်းမဆိုင်ဆိုတော့ social media ကိုအဲ့နှစ်ခုပဲထားထားတယ် YouTube အဲ့ဒါရှိမယ်ပြီးသွားရင်Telegram ရှိမယ်အဓိကအဲ့ဒါပေါ့နော်ဆိုတော့ yeah rule 5ခုထားထားပါတယ်brother ကိုလည်းကျွန်တော်နဲ့တူလိုက်လို့မယ်ဆိုရင်အဲ့ rule တွေအကုန်လုံးလိုက်ရေးစေချင်ပါတယ် rule 5ခုမဟုတ်ရင်တော့မှ2ခု1ခု3ခုပေါ့နော်အဲ့လိုမျိုးရေးပြီးသွားတဲ့အခါကျရင်ဒီ rule တွေကိုအရင်ဆုံးပြန်ကြည့်လိုက်ငါဒါတွေကိုတကယ်လုပ်နိုင်တာဘာထားပါတော့ဗျာ no phone no fab ဆိုရင်ဒါပုံလင်းပြောမယ်ဆိုရင်ကျွန်တော်အတွက်တောင်မှဒီ like no fab ဆိုရင်တော်တော်လေးခက်တယ်ဆိုတာထိန်းနေရတယ်ဗျာဒီမှာokay ဆိုပြီးထိန်းနေရတယ်ဒါပေမဲ့ကျွန်တော်ကိုဖြစ်နိုင်မယ်လို့ထင်တယ်ဒီအချိန်မှာရမယ်လို့ထင်တယ်အဲ့ဒါကြောင့်ကျွန်တော် no fab ဆိုပြီးတော့အစင်တန်းကိုမြင့်ထားတာဘာသာအခုမှစနေတုန်းတူဆိုရင် like lower the bar ဟိုဘယ်လိုကအရင်မမြင့်ထားနဲ့ဗျာမြင့်ထားတယ်ဆိုရင်ပွင့်နေပြဘာမှမလုပ်ဖြစ်တော့ကျွန်တော်အမြဲတမ်းပြောနေကြတဲ့အတိုင်းပဲဂျင်းကိုအခုမှ brother ကရောက်လာတဲ့လူဆိုရင်ဘာမှမပါတဲ့ weight တန်းကြီးမရင်တော့မှကောင်းတယ်နောက်တစ်ပတ်ကျရင် 2.5 ထပ်ထည့်လို့ရတယ်နောက်ဘက်ကျရင်နောက်ထပ်အလေးတုံးထပ်ထည့်လို့ရတယ်ဒီလိုနဲ့ဘယ်လိုကောင်းမလို့ဒီနဲ့ပို့ပြီးကောင်းသွားတယ်ဗျာပို့ပြီးတော့မိုက်သွားတယ်ဆိုတော့ကျွန်တော်ပြောနေတာပါလဲဆိုရင်အခု brother ကိုချင်းတွေကိုပြန်မေးငါကlevel 3ခုရှိတယ်ဆိုပါဆိုဗျာတဲ့မှာ level 1ကအလွယ်ဆုံး level 2ကနည်းနည်းလေးအလဲလဲ level 3ကကြတော့ကျွန်တော်နဲ့တူရင်တူနေလိမ့်မယ်ဗျာဆိုတော့အဲ့လိုဆိုပါစို့ level 1လောက်ကိုပဲသွားစေချင် level 1လောက်ကိုချထားလိုက် okay ငါပုံးကိုခုနက rule 5ခုရှိတယ်မှာအဲ့ rule 5ခုလုံးမှာအကုန်လုံးကို short ကြည့်လိုက်မယ် okay exercise တော့ငါနေတိုင်းလုပ်လို့ရတယ် okay အဲ့ဒါဆိုရင်ငါ rule ထည့်ထားမယ်စာအုပ်ကလည်းငါတနေ့ကို1ရက်လောက်တော့ဖတ်လို့ရတယ်ငါအဲ့ဒါဆိုရင်ထည့်ထားမယ်meditation ကလည်းငါတနေ့ကို3မိနစ်လောက်ထိုင်လဲရတယ်ငါအဲ့ဒါထည့်ထားမယ်okay no fab no porn ဒါမှမဟုတ်တချို့ဆိုရင်လည်း social media ပေါ့နော်အဲ့နေရာမှာဆိုရင်ကိုပြန်ကြည့်ဒီဟာတွေကခက်ခဲတဲ့အရာတွေဖြစ်တဲ့အတွက်ကိုခုလောဆယ်အလျှော့ပေးရတယ်အလျှော့ပေးပြီးတော့မှဒီဘယ်လိုခေါ်မလဲ small win ပေါ့ဗျာအသေးလေးတွေကိုအရင်နိုင်ထားကမှနောက်ပိုင်းကျရင်အကြီးကြီးတွေကိုထပ်နိုင်လို့ရဆိုတော့ကဒီအသေးလေးတွေကိုကျွန်တော်တို့ကနိုင်အောင်လုပ်မှဖြစ်တဲ့အတွက်ဘာလုပ်မလဲဆိုရင်တေးသေးလေးထားရတယ်okay ဆိုပွန်းဆိုရင်ဆိုပါစို့ပွန်းဆိုရင် brand နဲ့ကိုတော့ဆိုရင်အခောက်30ကြီးတစ်လောက်ကိုနေတိုင်းတရက်မှမပြတ်ဘူးဆိုတော့ကဒီတစ်ခေါက်ကို20ပဲထားတာ like 20ထားတာပြသေးတယ်မှာဟိုအရှိမစာရွက်တွေပါရေးထားလိုက်အမေကတော့ဘာပြောလဲမင်းဒါမဟုတ်ဘူးလို့ဒါတင်ချတွက်နေတာနေကြကွာစီဒါလေးချိန်ကလုပ်တဲ့ရက်တွေတွက်ထားတာပေါ့အဲ့လိုပြောလို့ရတယ်20ဆိုတာရေးတာ20ဆိုတာရေးပြီး okay ငါဒီလာတော့ပွန်း20ပဲကြည့်တော့မယ်ဒါဘာလို့လဲဆိုရင်ငါက30အခု20ဆိုရင်တိုးတက်သွားတာပဲ okay ဆိုတော့20ပဲကြည့်တော့မယ်အဲ့20ကိုဒီတလရအောင်လုပ်လိုက်20ဆိုပွင့်လင်းပြအများကြီးရှိတယ်ဗျာတကယ်လဲလုံးမယ်ဆိုရင်ရတယ်တရချားတစ်ခါ brother ပွန်းထိုင်ကြည့်နေတာအဆင်ပြေတယ်တချို့ကပြောရလိမ့်မယ်ဟာဒီလောက်ကြည့်လဲမကောင်းသေးဘူးလေကိုကောင်းမြဲရလို့ပြောလိမ့်မယ်မှန်တယ်ဒါမဲ့ဒါအစပဲဒါဘယ်လိုခေါ်မလို့လုံးဝအစပဲတချို့ကဗာလဲဆိုရင် no fat ဆိုပြီးတော့ YouTube ကနေပြီးဟို marketing ဆင်းတဲ့ဟာတွေ creator တွေကနေ marketing ဆင်းတဲ့ဟာကြီးတွေပဲယုံကြည်ပြီးတော့ဒါကျွန်တော်ကိုယ်တိုင်လုပ်ခဲ့ဘူးတဲ့လူကျွန်တော်ကိုယ်တိုင်ဖျားစုမိုးကျွပြစ်လို့ရတယ်ရက်ပေါင်း600ကျော်ကိုno fat လောက no porn ဘာဆိုဘာမှမဟုတ်တာဟာကိုကျွန်တော်လုပ်ခဲ့ဘူးတဲ့လူကျွန်တော်ကိုယ်တိုင်ပြောနေတာ short လို့ရတယ် short တာပဲသူက less fat ကိုသွား no fat ကိုမသွား less fat ဆိုတာじゃပိုနေသွားတယ်တဖြည်းဖြည်းနဲ့ပိုနေသွားတယ်ဟိုလုံးဝဖက်ခနဲ့ဖြတ်လိုက်တာမဟုတ်ဘူးအရင်တောက်တယ်ဆိုရင်တော့ဖက်ခနဲ့ဖြတ်လိုက်ရင်တခါကျရင်အဲ့လိုလက်တွေတုံပြီးသွားတတ်တယ်ဗျာဆိုတော့အဲ့လိုမလုပ်နဲ့ဖက်ခနဲ့မဖြတ်နဲ့ဖြည်းဖြည်းချင်းဖြတ်မယ်ဆိုတော့က20ဆိုရင်အကျဉ်းကိုထားတာအဲ့လိုမျိုး
okay ဒါပွန်းပေါ့နော်အဲ့လိုမျိုးပဲဒီတခြားအရာတွေကိုလည်းတဖြည်းဖြည်းချင်းတက်သွားမယ်ဒါပါတော့ဘာရှိမလဲဆိုရင်ပွန်းပြီးတော့ screen time ပေါ့ screen time ဆိုရင်ကျွန်တော်ဆိုဘာလုပ်ထားလဲဆိုအခုဖုန်း record တာတောင်မှကျွန်တော်ရဲ့ဖုန်းက black and white ကြီးကြောက်ဖုန်းကိုဘယ်လိုမျိုး black and white လုပ်လို့ရမလဲဆိုတာကို Google မှာသွားရှာလို့ရတယ်အဲကြရင်ပြတိတ်ပြီးတော့ဖုန်းကိုမကြည့်ချင်တော့ black and white သွားရှာလိုက်ပြီးရင်နောက်တစ်ခါကျတော့ screen time ကို limit လေးထားတာကျွန်တော်ဆိုရင် digital well being ဆိုပြီးရှိတယ် DIGITL digital WELBEING digital well being ဆိုပြီးတော့ Redmi ဖုန်းတွေမှာရှိတယ်အခြားဖုန်းတွေဆိုရင်လည်း screen limit ဘယ်လိုထားလို့ရမလဲ screen time limit ဘယ်လိုထားလို့ရမလဲဆိုတာ Google မှာရှာကြည့်ပါအဲဆိုရပါလိမ့်မယ်အဲ့လို limit လေးထားတာပြီးရတဲ့အခါကျရင် limit အတိုင်းပဲနေပေါ့နော်တချို့ချိန်လေးကျရင်တော့ဖောက်ပြက်မိတာရှိပါလိမ့်မယ်တိကျမရှိဘူးဒါပေမဲ့ကိုပြန်ပြီးဟာခရီးငါကောင်းမှုကြိုးစားနေတဲ့လူငါအဲ့ဒါကိုငါတဖြည်းဖြည်းနဲ့ short ကြည့်မယ်ဆိုပြီးလုပ်သွားမယ်screen time ကိုလည်းငကောကဘယ်လိုခေါ်လဲ0 minute ဆိုတာထက်ကိုတနားရီထားတာတယ်2နာရီထားတာတယ်2နာရီလောက်ထိပဲသုံးတယ်ပြီးသွားတဲ့ခါကျရင်ဖြတ်လိုက်တယ်အဲ့လိုမျိုးလုပ်မယ်ပေါ့နော်ဆိုတော့ဒီလောက်ပါပဲ dopamine detox ပါကျွန်တော်လူကြီးကျွန်လည်းဖြစ်နေပါတယ်ဒီအတော်လေးမှာကျွန်တော်ကိုဒီ dopamine detox ကစာတွေကိုလည်းပို့ပြီးတော့လှုပ်စေလိမ့်မယ်လှုပ်ချင်စိတ်လည်းပေါ်အောင်လုပ်လိမ့်မယ်ပြီးတော့တဲ့ခါကျရင်ပွင့်လင်းပြောမယ်ဆိုရင်တော့ကျွန်တော်ပို့ပြီးတော့ပျော်ရွှင်နေပို့ပြီးတော့ဘယ်လိုကောင်းလဲကြည်ကောင်းတယ်ပါဗျာပို့ပြီးတော့အဆင်ပြေတဲ့လူငယ်တယောက်ဖြစ်လာမယ်လို့ယုံကြည်ပါတယ်ဆိုတော့အခုတော့မှပွင့်လင်းပြောမယ်ဆိုရင်ကျွန်တော်ပွင့်လင်းပြောရင် black and white ကြီးနေဆိုတော့တေချာတော့မမြင်အောင်ဒါပေမဲ့ကျွန်တော်ရဲ့ရုပ်တောင်မှbad habits တွေမလုပ်နေတော့ bad habits တွေ short ထားတော့ကြည်ဝင်းနေတယ်အဆင်ပြေအခုတော့မှအမှန်တကယ်တမိုင်ပြေးပြီးတော့ကျွန်တော်ဗီဒီယိုရိုက်နေရပါ That's it bye bye